ကျွန်တော်တို့ဟိုမူလစာတင်ကျင်ရတာလာတော့ဆွေထွက်တင်ဝင်มาဒီနေ့ကျင်းပနိုင်ဒီဝယ်ထားတယ်တော်တော်တည်တဲ့ပုံမှန်ကောင်းမှုမြို့မှာဟိုကျွန်တော်တင်တဲ့ကျင်းပနိုင်တဲ့နေရာကိုလည်းရွေးချယ်ရရှိပါတယ်လို့ဆိုပြပါတယ်အဲဒုတိယကျင်ကတော့ကျွန်တော် YCC ကပတင်ရခဲ့မယ်ဆိုတော့မှာဖြစ်ပေမဲ့တကယ်တမ်းမြေပြင်ကိုတကယ်သွားလိုက်တဲ့အခါကျတော့အဲ့လိုဘလို့မှမရဘူးကျွန်တော်ကအားရှိနေရတော့တည်းရရနိုင်တော့ဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့အဲ့ဒီခက်ခဲကြောင်းကျွန်တော်တို့ကအခုတော့1နဲ့တကယ်ပါနော်အဲ့ဒီတော့ပြည့်ပြည့်ချင်းဖြစ်ပါတယ်ခုတော့ဒါမှဆိုဒီနေ့ရှင်းလင်းခဲ့သလိုပါပဲသူကမရှိတဲ့တော့အဲ့ဒါလေးကျွန်တော်တို့မြန်မာနိုင်ငံရုပ်
ာဤပညာဤအာလုံးဆောက်ရှောက်မှုဆုံးဖြတ်နေရဖြစ်ပါတယ်။တေချန်နေ့စဉ်ကိုကျွန်တော်တို့ဓာတိပုဒ်တော်ဘောဆိုတာရှိပါတယ်။ဓာတိအရောင်းနေရကိုတက္ကူကိုကြံ့သိန်းလုံးနဲ့ကျွန်တော်တို့နေ့စဉ်အရောနိုင်အောင်လို့ကျွန်တော်ကြိုးစားအဲ့ဒါပဲဒိန်းလေးရရှိပါတယ်။နောက်ပြီးတော့မှဓာတိအရောင်း80ကျော်ကိုကျွန်တော်ဓာတိပြန်ဆက်ဆက်ပေးနေရရှိပါတယ်။လာစဉ်ထုတ်ပေးခြင်းဖြစ်ပါတယ်။ဒါဆောက်ရှောက်ခြင်းပါ။တကယ်အချက်အနေနဲ့ကတော့ကျွန်တော်တို့ကျမ်းမာရေးဆောက်ရှောက်မှုဖြစ်ပါတယ်။လောကသားတွေကကျွန်တော်တို့ရှိအောင်ဝင်မြေသူမဆိုးစေယုံတက်ရတယ်ဆိုရင်ကျွန်တော်တို့ကသူ့ကိုကျွန်တော်တသိန်းကျွန်တော်ထောက်ပံ့တာရှိပါတယ်။ဒါနဲ့လားစင်မှာအယောက်30ကျွန်တော်ထောက်ပံ့ပါတယ်။နောက်တစ်ခုကတော့လောကသားတွေကမြေသူမဆိုးပွဲလွန်နေစာရောက်သွားပြီဆိုရင်ကျွန်တော်ကျတသိန်းခွဲထောက်ပံ့တာရှိပါတယ်။ဒါအပြင်ကျွန်တော်တို့ရဲ့လောကသားတွေနဲ့သားသမီးတွေအတွက်ပညာရေးအတွက်ကိုကြောက်ခွင့်ချိန်မှာကျွန်တော်စာအုပ်စာတမ်းနဲ့ပညာရေးရှိပေါ့နော်။ထောက်ပံ့ခြင်းလည်းရှိပါတယ်။နောက်တစ်ခုကကျွန်တော်တနည်းကိုအချိန်ပေါ့ဇလင်းကျွန်းနဲ့တရားခေါ်လာမှာတရားမှာနောက်တိုင်းနေမှာအဲကျွန်တော်တို့လောကရာတွေကလိုအပ်တဲ့လိုအပ်မှုရှိတဲ့လောကသားတွေကိုထောက်ပံ့တာအယောက်800ကိုကျွန်တော်တို့ကစာစီစာဟောဆွဲကြောင်းနောက်အိမ်လုံးတရှိပေါ့နော်နော်စာပြင်ကိုကျွန်တော်တို့ကဒါကိုထောက်ပံ့ကြရပါတယ်ဒီထောက်ပံ့တဲ့ငွေတွေဟာကျွန်တော်တို့ခုနကပြောတဲ့ကျွန်တော်နေ့စဉ်ဒီလိုစုဆောင်ထားပြီးတော့မှဘာမှအပ်ပြီးတော့မှအဲ့လိုရတဲ့အတိုးညွန့်တွေကျွန်တော်တုံးဆွဲရခြင်းဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ကဒီငါဟာပေါက်ခံရခြင်းဆိုတဲ့ဟာကတစ်ဖက်မှာကျွန်တော်တို့စပွန်ဆာပေးတဲ့အဖွဲ့အစည်းရှိလို့ main sponsor ကိုဒီ event ကြီးတစ်ခုလုံးသူတို့တာဝန်ယူလုပ်ကြနေမြဲတစ်ဖက်မှာလည်းကျွန်တော်တို့အတွက်ကုန်ကြရတဲ့ဆိုတဲ့ရှိပါတယ်ဒီဘွဲအတွက်ပုံမှာဥမာအဖြစ်ဆိုရှင်ကျွန်တော်တို့ဒါဥလွမင်းရဲ့အမျိုးမျိုးရှိမှုကြောင့်ကျွန်တော်အောက်မှာယုံကြည်ဆောက်ခဲ့တယ်ဒီမှာကျွန်တော်တို့တင်းတယ်တယ်ကြည့်နိုင်တယ်နောက်မှကြည့်စရာမရမှရှိပါဘူးအခုကျွန်တော်ကြည့်ပြပဲဒီယုံရဲ့မီးဖိုးနဲ့ဒီတော့ဒီမီလုံးပေါ့နော်ပရိုဂျက်တာပြတဲ့မီလုံးရဲ့တန်ဖိုးကလည်းအလွန်ကြီးမားပါတယ်။တပွဲတစ်ပွဲဆိုလို့ရှိရင်အများဆုံးတသိန်းခွဲလောက်ပေါင်းညင်သွားတာ။ကျွန်တော်တို့ကတနေ့ကိုနှစ်ပွဲလုံးနဲ့တာပွဲပေါင်းကိုများများဆိုတော့ပွဲစဉ်ပေါင်း200ကျော်300လောက်ကြီးရတာ။အချိန်ကြီးထပ်ထပ်ကြီးတယ်။ဒါတွေကကိုကြမ်းမှုရှိပါတယ်။နောက်ပြီးတော့ကျွန်တော်ကဲပြနေတဲ့ကဲပြဖုံး45ဦးရဲ့နေ့စဉ်ကျွန်တော်တို့ရောက်လာတဲ့ဆိုရင်ကျွန်တော်မနေ့ပိုင်းမှာ breakfast ကျွေးတာရဲ့နေ့ကမှအလားပါနော်တမင်ပြေရဲ့နေကမှာဒီဘက်ဒီဘက်ပြေတဲ့သူတို့ကိုလမ်းကြီးချင်းမြုံဆိုတာလည်းကျွန်တော်ချင်းမြရပါတယ်အဲ့ဒီဘက်ဒီဘက်ကမှာပဲကျွန်တော်တို့ချားစီးမှာပါဒီခုလည်းကိုအသိန်း900လောက်ကျွန်တော်ပေါ်ပါတယ်ဒီဘက်ကိုကျွန်တော်တို့ကဒီပွဲဖြစ်မြောက်ဖို့အတွက်ကိုကျွန်တော်တို့ကတစ်ခါကလည်းပြန်လဲပြန်မှရမုံနေတယ်ပောက်ခံနေဖြစ်ပါတယ်